ဟိုတနေ့ကဆူလီမတီဆုံးခင်မှာရိုက်ကူးထားတဲ့အင်တာဗျူးနဲ့ရုပ်ရှင်အထွက်ရှိလာတယ်။အဲ့ဒီရုပ်ရှင်ကိုကြည့်ပြီးသွားတဲ့နောက်မှာဗာတိခရရလဲဆိုလို့ရှင်ကျွန်တော်တို့ထင်ထားတဲ့ဒီ idol တွေကပေါ့နော်ထင်ထားသလိုမျိုးမဟုတ်ဘဲနဲ့ဒီရုပ်ရှင်တွေထဲမှာပါဝင်တဲ့ idol တွေဆိုလို့ရှင်အရန်ချီတဲ့သူတို့လူကျင်တာတွေကိုဝယ်ယူနိုင်တဲ့ငွေကြေးတွေလည်းရှိတယ်။သူတို့အိယာနိုးတာအစားပေါ့နော်ညာရိုက်တဲ့အချိန်လေးလားပပလေးရှင်းလန်းတယ်လို့ကျွန်တော်တို့ထင်ခဲ့ကြတယ်။ဒါပေမဲ့ဆူလီရဲ့အင်တာဗျူးကြည့်ပြီးသွားတဲ့နောက်ဆုံးမှာတော့ဗာတိခရရလဲဆိုလို့ရှင်ကျွန်တော်တို့ထင်မြင်ချက်တွေအားလုံးကမာယူနေရအောင်သိရှိရတယ်။ဆူလီရဲ့ပြောပေါ်ညာဆိုလို့ရှင်ဆူလီကဆလာပပလေးမွေးမလာတာကြောင့်ပေါ့နော်။ဒီဘာမှသိစရာမလိုဘူး။နေငါပေါ့နော်လူတွေကြားထဲမှာဆလာပပလေးနေဖို့ကအရေးကြီးတယ်။ဆန္ဒသိစရာမလိုဘူးဆိုတဲ့ပုံစံမျိုးဖြစ်နေပြီးတော့ပေါ့နော်။သူမအတွက်သူမစားနေတာကစိတ်ညစ်ဖို့ကောင်းတာဖြစ်နေတယ်ဆိုတာကိုလည်းပြပြခဲ့တယ်။လူတွေရဲ့အမြင်မှာတော့သူမတို့ကလှပတဲ့ကောင်းမလေးဖြစ်နေပေမဲ့နောက်ပြန်မှဆိုရင်တော့သူမတို့ကအဆူဆဲခံနေရတဲ့အကြောင်းသူမဆိုလို့ရှိရင်သူမနဲ့ရွေးတူတငယ်ချင်းတွေကလွတ်လပ်ပေါ်ပါတဲ့ဘဝကိုရရှိနေပြီးတော့သူမကတော့အောင်မြင်တဲ့ဘဝကိုရရှိတယ်။အဲ့လိုမျိုးအောင်မြင်မှုတဲ့တန်ကိုလည်းသူမကြောက်တယ်ပေါ့နော်။လူကြားထဲမှာရှိတယ်သူမရဲ့မျက်နှာပေါ်ကတော့ဒီအတ္တမချင်းအောင်ခံဆောင်တာမျိုးဖြစ်တယ်။သူမတခုခုလိုချင်တိုင်းပေါ့နော်။သူမရဲ့ဘေးကလူတွေကိုအခုနေတောင်းလို့မရဘူး။သူတခုခုလိုချင်တိုင်းပြောလိုက်မယ်ဆိုလို့ရှိရင်လည်းသူတို့အပြောပေါ့နော်။အချိုးမထူရဘူးဆိုတာကိုသူမကခံစားခဲ့ရတယ်။ရှောက်ချားလေးတစ်ယောက်ကစက်ကိစားပဲဖြစ်ဖြစ်ပေါ့နော်တခြားအကြောင်းအရာတွေမူပဲရဲတင်းတင်းပြောဆိုနိုင်တယ်ဆိုလို့ရှင်အဲ့ဒီယောက်ျားလေးကဒီမိုက်တယ်မိမိုက်တယ်ကုန်ချက်တွေရှိရဲဆိုပြီးတော့ပြောချပြီးတော့ပေါ့နော်မိန်းကလေးတွေကအဲ့လိုမျိုးပြောဆိုမယ်ဆိုလို့ရှင်ဆိုင်းဆိုင်နဲ့မိန်းကလေးဖြစ်ပြောဆိုခံရတယ်ဆိုရင်းနဲ့ပတ်သက်ပြီးတော့တော်တော်လေးအဲ့လိုမျိုးဟော့ဖြစ်သွားတဲ့တဲ့င်းတစ်ခုရှိအဲ့ဒါကတော့သူကဒီ live တစ်ခုမှာပေါ့နော် no bra ဝတ်မှုနဲ့ဆိုပြီးတော့ဒီတနိုင်ကန်လုံးရဲ့အမုန်းကြီးလိုက်ခံခဲ့ရတယ်ပေါ့နော်ဒါပေမဲ့ဟိုကျမထင်တော့ပေါ့နော်ဒါလူတိုင်းမှာလွတ်လပ်ပိုင်မှုရှိတယ်သူကသူ no bra ဝတ်ဘာလဲပေါ့နော်ဒါပေမဲ့သူနိုင်ငံရဲ့ယဉ်ကျေးမှုအရာပေါ့နော်ဒီ no bra ဝတ်မှုကြောင့်သူမကဒီမနစ်မြိုတဲ့အစင်းကြီးတွေအပေါင်းစုံနဲ့ဆက်ခံရလို့မြင်ခဲ့မှုလေသူမကပေါ့နော်ဘာတစ်ခုမှထောက်ပြပေးသွားလဲဆိုလို့ရှိရင် idol တွေကလည်းအလုပ်ကျန်သမားတယောက်လိုပါပဲပေါ့နော်သူတို့မှဆိုလို့ရှိရင်ဒီအနေဆုံးလားစားတွေရှိမယ်နောက်တစ်တစ်ချက်ကသူတို့မှဆိုလို့ရှိရင်နားရက်တွေနားချိန်တွေဘယ်နေ့ဘယ်ချိန်မှာဘယ်လိုနားမယ်ဆိုတာမျိုးမရှိခဲ့ဘူးပေါ့နော်အဲ့ဒါတွေအတွက်လည်းပေါ့နော်သူလိုအပ်တယ်ပေါ့နော်လိုချင်တယ်ဆိုတာကိုလည်းသူမတိဆုံးခင်မှာပြောဆိုသွားပါသေးတယ်သူမပြောသွားတယ်နောက်တစ်ချက်ကတော့ဘောနော်လူသားတွေကဒီ idol တွေကိုလူသားတယောက်လိုမျိုးမချင်နဲ့ဘောနော်ပြည့်ပြည့်စုံနဲ့လူသားတယောက်လိုမျိုးတွေးတယ်သူမိမရှိတဲ့လူတွေကဘောနော်သူ့ပတ်ဝန်းကျင်မှာရှိတဲ့လူတွေကလည်း idol တွေကိုဘောနော်ထုတ်ပုံပစ္စည်းတစ်ခုလိုမျိုးသဘောထားတယ်နေငါဒီ brand တစ်ခုကြောင့်အောင်စူးစားဘောနော်အဲ့ဒီစူးစားနိုင်မှာနေပြီးမှလူတွေရှိမယ်ဆိုတဲ့ပုံစံမျိုးဖြစ်နေခဲ့တယ်နောက်တစ်ချက်ကကြတော့သူ့ကိုသူလည်းဘောနော်ထုတ်ပုံပစ္စည်းတစ်ခုအနေနဲ့တွေးထားတဲ့ကြောင့်လို့သူကဒီ brand တစ်ခုမလျော့သွားအောင်သူ့ရဲ့နေရာမလျော့သွားအောင်သူအသေးလေးကြောက်ရွံ့ခဲ့ရတယ်သူမပြင်မတဲ့အချိန်တွေတခုခုလိုအပ်တဲ့အချိန်တိုင်းမှာဆိုလို့ရှိရင်လည်းသူမပြီးမှဘာမှမရှိဘူးပေါ့နော်ဒါလေးကနေအတွက်ကောင်းလဲဆိုပြီးတော့ရွေးပေးမဲ့သူမျိုးလည်းမရှိဘူးပေါ့နော်နှင်းကိုယ်တိုင်ရွေးနှင်းစိတ်တိုင်းကြလို့နှင်းသဘောဆန္ဒဆိုတဲ့ပုံစံမျိုးပေါ့နော်ဒီကိုကျဲစာစိတ်မရှိဘဲနဲ့နှင်းဖြစ်ရင်နှင်းခံဆိုတဲ့ပုံစံမျိုးနဲ့ပဲပုံဝင်ချင်မှကျင်နေခဲ့ရတယ်သူမရုပ်ရှင်တစ်ခုထဲမှာဆိုလို့ရှိရင်ကြည့်ဖို့ကတခုရှိရဲ့အဲ့ဟာပေါ့နော်အနီရောင်စေးလုံးလေးနဲ့အပြိုင်ရောင်စေးလုံးလေးပေါ့နော်အနီရောင်စေးလုံးလေးကကြတော့ဒီစင်စင်ရဲ့ချွတ်ချွတ်တဲနေရမယ်အောင်မြင်မှုဆိုလည်းဘာမှမရှိဘူးလွတ်လပ်မှုရှိနေပေါ့နော်အပြိုင်အောင်စေးလုံးလေးကတော့သူနဲ့ဆန့်ကျင်ဘက်ဖြစ်တဲ့ဒီနာမည်ကြီးမဲ့ဂုဏ်ရှိမဲ့ပေါ့နော်ကောင်းမွန်တဲ့နေထားတစ်ခုမှရောက်ရှိမဲ့ဆိုလို့ရှိရင်တည်းသူရွေးချယ်ချင်တာကအနီအောင်စေးလုံးလေးဖြစ်ပေမဲ့ပေါ့နော်ဒါပေမဲ့သူအမှန်တကယ်ရွေးမိနေတာကတော့အပြိုင်အောင်စေးလုံးလေးဖြစ်တဲ့အကြောင်းလည်းပြောသွားပါသေးတယ်သူပြောချင်တဲ့အတိတ်ပဲပေါ့နော်သူမကဒီလွတ်လပ်မှုတွေတောက်တာရဲဆိုပေမဲ့သူမရဲ့စိတ်နဲ့သူမပေါ့နော်ဒုက္ခတွေပေးနေမိရဲ့တခြားသူကဒုက္ခပေးနေရမျိုးဆိုတာကြပေါ့နော်သူမကိုသူမအိုင်တော့ဖြစ်နေရတာကသူမအတွက်ကတော့အဖြစ်တစ်ခုအနေနဲ့ရှိနေခဲ့တယ်လို့လည်းပြောပါသေးတယ်။သူမအသက်20ကျော်မှာလှုပ်ရှင်တဲ့ဆန္ဒတွေရှိရဲ့အကြောင်းလည်းပြပြခဲ့ပါသေးတယ်။အဲ့အရာတွေကတော့ပေါ့နော်ပထမဆုံးတစ်ချက်အနေနဲ့ကတော့သူမရဲ့စိတ်ကျမ်းမာရေးအတွက်ပေါ့နော်စိတ်ကျမ်းမာရေးကိုကုသချင်တာရဲ့နောက်တစ်ချက်ကတော့ပေါ့နော်သူမကချစ်သူသမီးစားပေါ့နော်ထားချင်တာရဲ့ဆိုပြီးတော့ရှိပါတယ်။ဒါပေမဲ့သူမဖြစ်ချင်တဲ့ဆန္ဒတွေကိုသူမမဖြစ်ခဲ့ပါဘူး။အဲ့ဒါကတော့ပေါ့နော်သူချစ်သူသမီးစားထားမယ်ဆိုလို့ရှိရင်လည်းသူမိပါရဲ့ဒီသူ့အမေရဲ့ပေါ့နော်အဓိကတော့တားမြစ်ချက်ကြောင့်သူမကရည်စားမထားခဲ့တယ်လို့မျိုးပေါ့နော်။သူမရဲ့ပေါ့နော်ဒီစိတ်ကံစားချက်တွေအတွက်ပေါ့နော်ဒီစိတ်ကူမဲဆိုရလဲသူမိကဒီတားခဲ့တာကိုလည်းသိရှိခဲ့ရပါသေးတယ်။နောက်တစ်ချက်ကပေါ့နော်သူမကဒီ idol ဖြစ်မှခံစားရလို့တော့မချင်ပါဘူး။သူမငယ်ငယ်လေးကဒီအိမ်မက်တစ်ခုကကြတော့သူကအယုတ်တွေကိုဖန်တီးချင်တယ်သူတယောက်ဖြစ်ချင်တယ်လို့ပြောခဲ့ပါလေ။အဲဒီအချက်ကကြတော့ပေါ့နော်သူမကသူမအမေကပေါ့နော်ဒီအမြဲတမ်းအလုပ်တွေရှုပ်နေခဲ့တဲ့အလုပ်ရှုပ်တော့သူမကအချိန်မပေးနိုင်ဘူး။သူအဲ့တော့ပေါ့နော်ကလေးလေးတယောက်ရဲ့အတောင်းအဝယ်အနေနဲ့ပေါ့နော်သူမအမေ
င်ကိုပြန်လာတဲ့အချိန်ကိုသူစောင့်ရတာခါသူမရဲ့တာဝန်တရအရင်းနဲ့ဖြစ်လာတယ်ဒါကြောင့်မလို့ပေါ့နော်ဒီသူအာသူ့ကိုအမြန် give sign နိုင်ပြီးမယ်သူမရဲ့အမေလိုမျိုးပေါ့နော်အယုတ်တယုတ်ကိုလူချင်းနေဆိုပြီးတော့ပြောဆိုခဲ့ရလေအဖြစ်တဲ့သူကလည်းကတဲ့ကသူ့အမေကိုအရန်ချစ်တယ်လို့ပြောလို့ရတဲ့အချက်နောက်တစ်ချက်ရှိပါသေးတယ်အဲ့ဒါကတော့ပေါ့နော်သူကအစိမ်းရောင်ကိုမုန်းတာမဟုတ်ပေမဲ့တိုက်ရိုက်ထင်မပါဘူးပေါ့နော်ဒါပေမဲ့ဒီနေ့မှာတော့သူ့အမေကိုမိလိုက်တဲ့ခါမှာပေါ့နော်ဘာရန်ကြိုက်လဲလို့မိတဲ့ခါမှာဒီအမေဖြစ်တဲ့သူကအစိမ်းရောင်ကြိုက်တယ်လို့ပြောတဲ့နေ့ကစပြီးတော့သူမကပေါ့နော်ဒီသူ့ကိုဘာရန်ကြိုက်လဲလို့မိတဲ့ခါတိုင်းအစိမ်းရောင်ကြိုက်တယ်လို့ဖြေခဲ့တယ်ဒါယုံကြည်ပုံရဆိုလို့ရှိရင်သူကငယ်လေးတည်းကဒီမိမဖြစ်တာကိုလိုအပ်နေတဲ့သူဖြစ်လို့ထင်တယ်ဆိုလို့ရဲ့ခံစားချက်တွေကဒီအရောဖြစ်မှသာလည်းမကသေးဘူးပေါ့နော်ဒီမိခင်နဲ့ပတ်သက်ပြီးတော့မိသားစုဖန်မာတွေတော်တော်များများလည်းရရှိခဲ့တယ်လို့မြင်မိပါတယ်။သူမအိုင်ဒေါ်ဖြစ်တဲ့အချိန်မှာလည်းသူမကိုသူမရဲ့ထူးချွန်တဲ့သူအရန်ကိုအရင်ချင်းပြေးဝနေတဲ့သူပေါ့နော်။ဒီသူများထက်တော်တယ်သူများတဲ့ရုပ်ချွန်တယ်လို့သူမကိုသူများမချင်ခဲ့ဘူးတဲ့သူမကပေါ့နော်။နေရာလေးတစ်ခုရရှိဖို့ရေးပေါ့နော်။ဒါမှမဟုတ်လို့ရှိရင်သူ့ကိုသူကာကွယ်ဖို့ပေါ့နော်။အောင်မြင်မှုမရှိဘူးဆိုတော့သူများရဲ့တိုက်ခတ်မှာလေအဲ့လိုမျိုးမတိုက်ခတ်နိုင်အောင်ကာကွယ်တဲ့အနေနဲ့ပဲသူမစူးစမ်းခဲ့လို့မြင်ပါတယ်။ဒါပေမဲ့လူတွေကကြားတော့သိရမလားဟိုဒီကိုရီးယားနိုင်ငံပုံဆိုးတယ်လေ။မြန်မာနိုင်ငံကကြားတော့ဒီတနာစိတ်အရင်ခံတဲ့နိုင်ငံဖြစ်တာကြောင့်လို့အခုဆိုလို့ရှိရင်တနာတယ်ကျနာတယ်ဒါပေမဲ့နိုင်ငံခြားမှာပေါ့နော်ဒီကိုရီးယားမှာဆိုလို့ရှိရင်လူတယောက်ကိုမုန်းမိပြီးအညှိုးကြည့်ပြီးဆိုလို့ရှိရင်အဲ့လိုမျိုးအရင်ပြပြောကြနေရရစရာမရှိအောင်ပြောတယ်အဲ့လိုမျိုးပေါ့နော်ဒီအခုလဲဆူလီဖြစ်သွားတယ်သူရဲ့ဆူဆိုင်မှုတစ်ခုကတော့ဒီပြစ်သက်တွေရဲ့ဒီစိတ်ကကြာလုခဲ့မှုတွေအများကြီးပါမယ်တဲ့သူနိုဘရာဝတ်တဲ့အချိန်မှာလဲပြောဆိုကြတာအဲ့လိုမျိုးရစရာမရှိအောင်ပြောတယ်ပေါ့နော်အဲ့ဒီမိန်းကလေးတယောက်ကအဲ့လိုရှိခန္ဓာရင်မရှိတော့အဲ့လိုမျိုးကြာရှုံးသွားတဲ့သူပဲမြင်မိပါတယ်တခုပဲအောင်းဝင်ပြီကဘာလဲဆိုလို့ရှိရင်သူနဲ့အာယူနဲ့ကအရင်ရင်းနှီးခဲ့တဲ့ငယ်ချင်းတွေမဟုတ်ဘူးလားအဲ့ကြောင့်လို့လေအာယူရဲ့စိတ်တက်တာအဲ့လိုမျိုးမိစိတ်ကျင်တယ်ဘယ်လိုလဲဆိုလို့ရှိရင်အာယူပွဲဦးစားမထွက်ခင်အချိန်မှာပေါ့နော်ဒီအင်တာဗျူးသမားတယောက်ကမပြောဘူးနော်နေ့ကုန်လေအောင်မြင်နိုင်လားလို့မိရဲ့ခါမှာဒီအာယူကအောင်မြင်နိုင်လဲဆိုပြီးတော့ခက်ချီချီပြောလိုက်တယ်ကွယ်အဲ့လိုမျိုးပဲဒီအာယူလိုမျိုးစိတ်တက်ကလေးကသူမှရှိခဲ့မယ်ဒီသူများကို view ဆိုင်ဖူးငါကငါအဆင်ပြေအောင်နေမယ်သူများကဘာလို့လဲငါပေါ့အောင်ငါပိုင်နေဆိုတဲ့စိတ်မျိုးလားဖြစ်ခဲ့မယ်ဆိုလို့ရှိရင်ဒီလိုမျိုးအရေးချင်းရှိတဲ့အမှုပညာရှင်တွေကဆုံးရှုံးရမယ်လို့မျှော်လင့်မိပေါ့နော်အဲ့ကြောင့်မလို့ဒီသူများအမြင်တွေကို view မဆိုင်ဖဲနဲ့သူများကြောင့်ကိုဟာဆုံးရှုံးသွားတဲ့သူညနာသွားတဲ့သူမျိုးမဖြစ်ဖဲနဲ့ကောင်းမွန်တဲ့ဘဝကိုပန်းဆိုင်စီစဉ်နေပေါ့နော်ဆိုပြီးလဲနောက်ထပ်ဘဝရောက်ရှိရဆိုလို့ရှိရင်လည်းတစ်ချက်ကောင်းမွန်တဲ့မိသားစုသူမဖြစ်ချင်တော့တဲ့ idol တရားပေါ့နော်အဲ့ဘဝရောက်ရှိဖို့ပြောလင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင်